မြန်မာနိုင်ငံမှာစစ်ကောင်စီတပ်နဲ့သူတို့ကိုခုခံသူတွေကြားစီးပိပခါတွေကြောင့်ဒေသအနှံ့ကအရဲသားပြည်သူတွေအိုးအိမ်ဆွန့်ခွာထွက်ပြေးနေကြရလုံခြုံရေးစိတ်ပူနေရတဲ့တကြံရက်တွေကိုဖျက်ဆီးခဲ့ရပါတယ်။နှစ်ဟောင်းကုံဆုံနှစ်တစ်ကူပြောင်းချိန်သူတို့ရဲ့နှစ်တစ်မျှော်လင့်ချက်တွေကဘာတွေပါလဲ။ရန်ကုန်ကပြည်ပွဲဒင်းနောက်မဆူကိုကိုသားညုံကတင်ဆက်ထားပါတယ်ရှင်။မြန်မာနိုင်ငံတွင်စစ်ကောင်စီတပ်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေရဲ့စီးပိပခါတွေကြောင့်အိုးအိမ်ဆွန့်ခွာထွက်ပြေးနေရသူတွေနေတဲ့တူကလူညွေးစိုးရင်စိတ်နဲ့ဖြတ်တန်းနေရသူတွေအပါအဝင်ဒေသသီးသီးမှာရှိတဲ့မြန်မာပြည်သူတွေဟာမတူညီတဲ့ပုံစံမျိုးစုံနဲ့ကြံပွဲတော်ရက်တွေကိုဖြတ်တန်းခဲ့ကြပါတယ်။နှစ်ဟောင်းအကုံနှစ်တစ်ကူတဲ့မြမရွေးရအတာကြံပွဲတော်ပြီးသူရဲ့နှစ်တစ်မျှော်လင့်ချက်တွေကဘာတွေဖြစ်မလဲ။ရန်ကုန်ကနေပြီးတော့တရင်တော်မှတ်စုအစီအစဉ်နဲ့တင်ဆက်ထားပါတယ်။ကျွန်တော်သားညဦးပြောပြမှာပါ။နှစ်ဟောင်းကအညစ်ချေးကိုအတာကြီးနဲ့ဆေးကြောပြီးတော့နှစ်သက်ကျူစုတဲ့မြမယူရတကြံပွဲတော်မှာရေသပင်ပွဲဆင်နွှဲတာဥပုပ်တီလာစောက်တီတာနဲ့ရုပ်ပိတ်ရက်ရှည်မှာအနာယူဖြတ်တန်းတာဒီလိုမျိုးမတူညီတဲ့ပုံစံအမျိုးမျိုးနဲ့မြမနှစ်သက်ကိုလူတိုင်းနှစ်ဆင့်နှစ်တိုင်းကျူစုခဲ့ကြတာပါဒါပေမဲ့လည်းဒီ delay တွေကိုစိတ်တိုင်းကျမဆင်နှွှဲနိုင်ခဲ့တာအခုနဲ့ဆိုရင်တော့သုံးနှစ်တာရှိပြီလို့ပြောရမှာပါကာယောဂဘေးနဲ့အာနာသိမ့်ထားခြင်းဖြစ်လို့ပြီးခဲ့တဲ့နှစ်နှစ်ဆက်တိုက်မကျင်းပနိုင်ခဲ့တဲ့တကြံပွဲတော်ကိုဒီနှစ်မှာတော့မြို့နယ်တိုင်းရေကစားမတ်တပ်တိဆောက်ပြီးတော့စစ်ကောင်စီကစီစဉ်ကျင်းပပေးခဲ့ပါတယ်။ဆရာနာစန်းကျင်သူတွေကလည်းစစ်ကောင်စီကကျင်းပတဲ့ပျော်စရာကြံစီစဉ်တွေမှာပြည်သူတွေမပါဝင်ကြဖို့တော်လန်ကြံဖြစ်နေဖြတ်တန်းကြဖို့တိုက်တွန်းခဲ့ပါတယ်။နေ့စဉ်လူနေမှုဘဝစားတောက်နေထိုင်နိုင်ရေးအတွက်လှုပ်ရှားရုန်းကန်နေရသူတွေကတော့ဒီနှစ်ကြံကိုခရိုင်းရက်တွေလိုပဲကြော်ဖြတ်ခဲ့ပြီးတော့မြန်မာနိုင်ငံအများဆုံးညီညာဖို့ကိုပဲမျှော်လင့်ထားပါတယ်လို့ရန်ကုန်ဒေသခံတူကပြောပါတယ်။တို့မြန်မာနိုင်ငံကြီးကညံကုန်ညင်းညံပြီးတရားဥပဒေစိုးမိုးတဲ့နိုင်ငံတရားမျှတဲ့နိုင်ငံလူသားချင်းစာနာထောက်ထားတဲ့နိုင်ငံကြီးတစ်ခုဒါမဲ့နှစ်သက်ပြီးမဲ့ညံကုန်ဖြစ်နေချင်တာပေါ့ဒါကိုလည်းရောက်တဲ့ထူတောင်းတော့မဟုတ်တော့ဘူးအားလုံးကတော်တော်များများလည်းအဲ့လိုတောင်းနေကြတာပဲဒီကြားနေရတာပဲအဲအားလုံးနဲ့တစ်ခါတည်းတော့ဖြစ်နေတယ်ချင်ပါတယ်ဆရာနာတင်ထားတာဒုတိယမြောက်နှစ်ဖြစ်တဲ့2022ခုနှစ်မှာစစ်ကောင်စီလက်ထက်ကြံပွဲတော်ကိုတပိတ်မှောက်ကြဖို့လူခွင့်လှုပ်ရှားသူတွေကတော့ဆော်တောင်းဆိုထားပါတယ်ဆရာနာတင်ထားခြင်းဖြစ်တယ်လို့လုံခြုံရေးအရာလဲစိတ်မချရတဲ့ဒီနှစ်ကြံမှာစစ်ကောင်စီရဲ့မြို့တော်ဝင်မန်တပ်မှာတော့ရပက်ခံထွက်သူကြံရည်ကစားသူမရှိတော့၆တွေ့ခဲ့တယ်လို့လဲလူမှုကွန်ရက်တွေပေါ်မှာလူပြောများပါတယ်အခုလိုစစ်ကောင်စီကကျင်းပတဲ့ပျော်စရာကြံစီစဉ်မှာတနင်္ဂနွေနေ့ပါမပါဝင်တာကိုအားရကျေနပ်ပြီးတော့ဒလူစီလုံးမှုတွေကြောင့်လာမယ့်နှစ်သက်မှာတော့မြန်မာပြည်သူတွေကြံပွဲကိုဆင်နွှဲနိုင်လိမ့်မယ်ဆိုတာယုံကြည်တဲ့အကြောင်းချင်းလူခွင့်ရဲ့အဖွဲ့ရဲ့အမှုဆောင်ဒါရိုက်တာစလိုင်းဆာဦးကပြောပါတယ်။စစ်ကအနာတင်ပြီးတဲ့နောက်ပိုင်းမှာဆီလုရှင်ဒီကြံပွဲရောဆီလုရှင်ရဲ့ပထမကြိမ်သူတို့လက်အောက်မှာဖြစ်နေတာပေါ့နော်။အဲ့ဒီပြည်သူလူထုကဘယ်လောက်ရှိစစ်ကောင်စီဘယ်လောက်ရှိလက်မခံတဲ့ဆိုတဲ့ဟာကိုကြားတတ်ချင်းနဲ့ဖြစ်ပါတယ်ဘယ်သူမှကျေရန်ပိုးလိုမှာတောင်းရင်ရှင်နေတာဒီလိုမတွေ့ရပါဘူး။အဲကြောင့်မလို့ပဲခုလာမယ့်အမဆူရှင်လေအစ်ကောင်စီအောက်ချက်မောကလည်းကျွန်တော်အလုံးဒီမဲ့ဖြစ်ကျွန်တော်ရှင်မကောင်းပါရဲ့။ပြီးခဲ့တဲ့2021ခုနှစ်ကကြံပိုးတော်တုန်းကကိုဗစ်ကာယောဂါဘီကြောင့်မလို့ကြံရည်ကစားဖို့ကိုကန့်သတ်ခံခဲ့ရပါတယ်။ဒီနှစ်မှာတော့ကာယောဂဘီစိုးရိမ်စရာတိတ်မရှိတော့တဲ့အခြေအနေမှာစစ်ကောင်စီကမြို့အသီးသီးမှာမြို့တော်ဝင်ရေကစားမန်တပ်တွေလုပ်ခဲ့ပြီးမြဲစီစီကားကတော့တင်တော့မဖြစ်ခဲ့ပါဘူးစစ်ကောင်စီအပေါ်မှာဆန့်ကျင်သူတွေကိုဖမ်းဆီးထောင်ချတာတွေလူပေါင်းထောင်နဲ့ချီပြီးတော့အိုးရင်ဆွတ်ခွာထွက်ပြေးနေကြတဲ့နေမီရှင်းလင်းမှုတွေရှိနေခြင်းမှာတကြံပွဲတော်ကိုတပိတ်မှောက်ကြဖို့တော်လိုင်းအင်အားစုတွေကတိုက်တွန်းခဲ့တာပါမုံရတက္ကသိုလ်ကိုကျောင်းသားတမကဥက္ကဋ္ဌကိုတန်းကျော်ဦးကပြည်သူ့အနေနဲ့ဆရာနာရှင်ဆန့်ကျင်ရေးတော်လိုင်းရေးမှာဆက်ပြီးတော့ပါဝင်ပေးကြဖို့နဲ့မြန်မာနှစ်သက်ကူကာလာမှာလူချင်းနဲ့ပန်းနိုင်ကိုရောက်နိုင်ဖို့စူတောင်းစကားပြောပါတယ်ကျွန်တော်ဒီနှစ်မှာကျွန်တော်တို့အကောင်းဆုံးကျွန်တော်တို့ဆက်လက်ပြီးတော့တော်လန်ပုံကန်ကြမယ်ဆိုရင်ကျွန်တော်တို့လူချင်းနဲ့ပုံစံအစ်စ်တစ်ခုကိုကျွန်တော်တို့မှလွဲမသေးရမယ်လို့ကျွန်တော်မြင်မိတယ်ပြီးတော့မနှစ်ကကျွန်တော်တို့တော်လန်တကြံမှာလည်းကျွန်တော်တော်လန်နှစ်သက်ကူစူတောင်းတွေကဘာပဲဖြစ်ဖြစ်ကျွန်တော်တို့မြန်မာတွေရဲ့ယူဆမှာဒီစူတောင်းခြင်းဟာဒီနှစ်သက်စူတောင်းတွေအင်တန်ပြည့်တယ်လို့ပြောတဲ့ချက်မှာဒီမှန်ကန်တဲ့တရားသမားဖြစ်ရက်တည်တဲ့ဘက်ကနေဒီစူတောင်းခဲ့တဲ့စကလုံးတွေကမှန်ကန်တဲ့အတွက်ဒီနှစ်ကျွန်တော်တို့ဒီနှစ်တော်လန်တကြံမှာမနှစ်ကတက်ကိုပူအောင်တဲ့အခင်ချင်းကိုကျွန်တော်ပေါ်ရရရှိခဲ့တယ်ဆိုတော့ဒီနှစ်တော်လန်တကြံမှာဒီနှစ်သက်ကိုကျွန်တော်ကြိုဆိုတဲ့ခါမှာဒီနှစ်သက်စူတောင်းစကားရင်းနဲ့ပြည်သူတွေစူတောင်းကြတဲ့ခါမှာလည်းဒီအဲ့ဒီရေစုတောင်းနေပြည့်မယ်လို့ထင်တယ်ဗောလေဆိုတော့ဟိုဒီမြန်မာရဲ့ဒီတကြံရဲ့နှစ်တစ်အကျော်ကာလမှာဖြစ်လာမယ့်ပုံစံကတော့ဒီချက်ကိုပို့ပြီးတော့အားကောင်းတဲ့တော်လိုင်းတစ်ခုဖြစ်လာမယ်ပြီးတဲ့ခါမှာကျွန်တော်တို့လိုချင်တဲ့ပန်းနိုင်ကိုမလဲမသေးရောက်နိုင်မယ့်အခင်ချင်းတစ်ခုကိုဖန်တီးနိုင်လိမ့်မယ်လို့ကျွန်တော်ကတော့ဟိုယုံကြည်ပါတယ်ပြည်သူတွေအနေနဲ့ကလည်းဒီကျွန်တော်ယုံကြည်ခြင်းနဲ့အတူထပ်ထူထမ်းများကြားလိမ့်မယ်လို့လည်းကျွန်တော်ထင်ပါတယ်ဗျဆရာသာသင်ခဲ့တဲ့ပထမနှစ်မိနစ်တုန်းကလည်းအတာအိုးသပိတ်
တွေးမတိတ်သပိတ်မုံလုံးရေပေါ်သပိတ်ဝန်းနေချင်းသပိတ်ဆူတောင်းသပိတ်ဒီလိုသပိတ်ပုံစံမျိုးနဲ့တကြံကြိုကနေပြီးတော့21ရက်နေ့အထိကိုကိုနီကိုဟာနဲ့တော်လန်တကြံမှာပါဝင်ခဲ့သူတော်များများရှိပါတယ်ဒီနှစ်တကြံတပိတ်ကိုလည်းအကျိုးနဲ့အကျနေတွေမှာတော်လိုင်းကာလာတွေမှာကြာဆုံးခဲ့သူတွေနဲ့မတရားဖမ်းဆီးခံထားသူတွေကိုကူညီပံ့ပိုးတဲ့အွန်လိုင်းလှုပ်ရှားမှုအကျက်နဲ့အတက်နေတွေမှာတော့ CDM ဝန်ထမ်းတွေနဲ့စစ်ပေးရှောင်သူတွေကိုထောက်ပံ့ကူညီအားပေးတဲ့အစီအစဉ်နှစ်ဆန်းတရနေ့မှာတော့တံပုံတီပန်းသပိတ်ဆိုပြီးတော့လူမှုကွန်ရက်ကနေတဆင့်တော်လန်သပိတ်ထဲပါဝင်မှုလှုပ်ဆောင်မှုတွေရှိနေပါတယ်။တကြံပတိုင်ခင်ကာလကလေးကစစ်ကောင်စီကစီစဉ်တဲ့တချို့မှတ်တမ်းအနည်းမှာတော့အသေးစားပောက်ကွဲမှုတွေရှိခဲ့ပြီးတော့တကြံရက်တွေတဲမှာလည်းနောက်ထပ်အသေးစားပောက်ကွဲမှုတွေရှိခဲ့ပါတယ်။စစ်ကောင်စီဘက်ကတော့ရေကစားမနှက်တွေမှာလုံခြုံရေးပြည့်ယူထားပြီးတော့ရေကစားလာကြဖို့ကိုဖိတ်ခေါ်ခဲ့ပါတယ်။မြို့ရင်းမှာလည်းအရွက်ဝတ်တွေနဲ့ကင်းလှည့်တာတွေရှိခဲ့တယ်လို့ကိုရိုင်းမျက်မြင်တွေ့ခဲ့သူတွေကပြောပါတယ်။ကြံပွဲတော်ကိုစစ်ကောင်စီကစီကားအောင်ပြုလုပ်ခဲ့ပြီမဲ့လေချော့ချော့ကက်ကက်ဖြစ်ခဲ့တဲ့စစ်ကောင်စီရဲ့ကြံပွဲတော်ကြောင့်ပြည်သူတွေရဲ့ပူးပေါင်းပါဝင်မှုပေါ်မှာမူတည်ပြီးတော့နှစ်သစ်မှာတော်လိုင်းအောင်မြင်မှုတွေရမယ်လို့ယုံကြည်တဲ့ကြောင်းလဲမြမလူခွင့်ရေးလေးလာစောင့်ကြည့်သူတူဖြစ်တဲ့နီကီဒိုင်းမွန်ကပြောပါတယ်နှစ်သစ်မှာပို့ပြီးတော့အောင်မြင်မှုတွေရမယ်လို့ယုံကြည်တယ်ပေါ့။ဘာကြောင့်လဲဆိုရင်အခုလက်ရှိအနေအထားအရလည်းဒီတော်တော်များများမှာပေါ့နော်ဒီတနိုင်ငံလုံးမှာဒီအချမ်းဖက်စစ်တပ်ကနေပြီးတော့ဒါတို့အုတ်ချုပ်လို့မရသေးဘူးဆိုတော့ဒါပြည်သူတွေတက်ပြပြတယ်အခုတကြံမအောင်လဲဘာဖြစ်လဲဆိုရင်တို့ဒီ deficit တက်ကတို့တကြံပွဲကိုဆင်နေဖို့တို့လုပ်တယ်စီစဉ်တဲ့တကြံကိုဒါသပိတ်မောက်တယ်ဆိုတဲ့အမျိုးတွေ့ရတယ်ဒါဆိုလိုချင်တာကပြည်သူအများလက်မခံနိုင်တဲ့ခုနအာနာတိမ်မှုပြည်သူအများလက်မခံနိုင်တဲ့ကိစ္စမှန်တယ်များဒီ deficit တက်ကအောင်မြင်စရာအကြောင်းမရှိဘူးနော်အဲ့တော့နှစ်သက်မှာကျွန်တော်တို့ပြည်သူတွေအောင်ပွဲရမယ်ဆိုလို့တော့ကျွန်တော်မျှော်လင့်ထားတယ်ပေါ့နော်ဒါယုံကြည်တယ်ပေါ့စစ်ကောင်စီရဲ့ပြောစရာစီစဉ်တယ်မှာမပါဝင်မဲနဲ့တော်လန်တကြံဖြစ်နေဖြတ်တန်းခဲ့သူတွေရှိတယ်လို့ပဲတချို့ကလည်းကိုယ့်စီစဉ်တဲ့ကိုအပန်းဖြေခီးသွားကြတာတွေရှိပါတယ်တချို့ကတော့နံပါတ်ကြီးဟိုတယ်တချို့မှာလုပ်တဲ့တကြံပွဲတော်မှာဆင်နွှဲခဲ့ကြသလိုတချို့ကလည်းဘားနဲ့ကလပ်တွေမှာရည်သပင်ပွဲဆင်နွှဲခဲ့ပါတယ်ပုံစံမျိုးစုံနဲ့မြန်မာနှစ်သက်ကူရွေးရတဲ့ကြံပွဲတော်ကိုဖြတ်တန်းခဲ့ကြပြီးလာမယ့်နှစ်တွေမှာတော့အားလုံးပျော်ပျော်ရွှင်ရွှင်နဲ့ကြံပွဲတော်ကိုဖြတ်တန်းနိုင်ဖို့အများစုကတော့မျှော်လင့်နေတဲ့အကြောင်းဒီသတင်းပတ်ရဲ့သတင်းတောက်မှတ်စုအစီအစဉ်ကနေပြီးတော့တင်ဆက်လိုက်ပါတယ်ခင်ဗျာ